ဒီကမှာကျွန်တော်ဆက်လက်ပြီးတော့ကြာသာပရိသတ်သမီးတွေအတွက်လမ်းညွှန်ဟောကြားပေးသွားမှာဖြစ်ပါတယ်။အဲ့တော့28ရက်အောက်တိုဘာလ2022တနင်္ဂနွေနေ့ကနေစပြီးတော့8ရက်အောက်တိုဘာလ2022စနေနေ့ဒီတပတ်တာအတွင်းကြာသာပရိသတ်သမီးရဲ့ကံကြမ္မာကိုကျွန်တော်တို့တဲတော့နမိတ်တဲတော့ပညာနဲ့လမ်းညွှန်ဟောကြားပေးသွားမှာဖြစ်တဲ့အတွက်ကြောင့်ဘလူကံကြမ္မာမျိုးအများတစ်ခါဒီတပတ်တာမှာလည်းရင်ဆိုင်တွေ့မလဲဆိုတာကျွန်တော်နဲ့အတူကြည့်လိုက်ကြရအောင်အဲ့တော့ကြာသာပရိသတ်သမီးများကြာရောက်တဲ့ကပ်ပြားတော့နံပါတ်18လာမင်းဆန္ဒဆိုတဲ့ကပ်ပြားပါနံပါတ်18လာမင်းဆန္ဒဆိုတဲ့ကပ်ပြားပါအဲ့တော့အခုကမှဆိုရင်တော့ဟိုဒီအပတ်စဉ်ပေါ့ခုနှစ်သားသမီးဟောစတဲ့အောင်ကြည့်ရှုနေတဲ့ခုနှစ်သားသမီးပုံကူတွေသိပါလိမ့်မယ်ကျွန်တော်ဟောပြောလို့ရှိရင်သတိထားမိတယ်ကျွန်တော်ပြန်ပြောတာလည်းရှိဆရာဟောလို့ရှိရင်အားထည့်ဟောတယ်ပေါ့ကျန်ကလေးကတပတ်တည်းဆိုရင်ကျွန်တော်ကြည့်လိုက်ရင်ကျွန်တော်အလောက်ထိအားထည့်ပြီးမဟောနိုင်ဘူးပေါ့ကျမကြီးမကောင်းလို့မောတယ်အဲအလုပ်အားထည့်ပြီးဟောတဲ့အတွက်အဲ့တော့အဲ့ဒါကိုကိုယ့်ဘက်ကိုပြန်ပြီးတော့တိုင်ပင်ကြိုက်နေရတယ်နော်အဲ့တော့စကားတွေရှိသွားမှဆိုလို့ဒီလောက်ပါပဲအဲ့တော့လာမင်းဆန္ဒဆိုတဲ့ကပ်ပြားကကျွန်တော်တို့သူဟာတကယ်ဖြစ်လာမဲ့အရာတွေကိုနှောက်ယှက်ပေးတဲ့ဟာပဲအဲ့တော့ဒီတပတ်တာမှာအဲ့ဒါကိုသတိထားရမှာဒီကပ်ပြားအော်ငါတော့ဆက်မလုပ်တော့ဘူးမကြိုးစားတော့ဘူးမဖြစ်နိုင်ဘူးထင်တယ်တော်ပါပြီအားလျှော့လိုက်တာပဲကောင်းပါတယ်ဒီလောက်တော့မှအနှောက်အယှက်တွေအဖျက်စီးတွေမနာလိုသူတွေအတိုက်ခံတွေပေါ်များနေမှာတော့ဘယ်တော့မှအဲ့လိုအတွေးနဲ့နောက်မဆုတ်လိုက်ပါနဲ့အဲ့လိုနောက်ဆုတ်လိုက်မှပြတ်သွားမှာရှေ့ဆက်တူအဲ့လိုဖြစ်လာရင်ရှေ့ဆက်တူရင်အောင်မြင်မယ် तू ဟာအနှောက်အယှက်တက်တက်ရံပြူတာတက်တက် तू ဟာလေတနတ်တက်တက်ပဲရှိတယ်နော်ဆိုတော့အဲ့တော့အဲ့ဒါကိုကကြောက်ပြီးတော့စိုးရိမ်ပြီးတော့ကြောင်းကြပြီအာယုံနေနောက်ပါတယ်တော်ပါပြီဆိုရင်တော့အဲ့ဒါကိုကအဲ့လိုနောက်ဆုတ်လိုက်မှအဲ့တော့ဒီနေရာမှာဟိုကျွန်တော်လေ့လာဘူးတဲ့စကားပေါ့အရှုံးပေးလိုက်တဲ့နေ့ကရှုံးတဲ့နေ့ပဲတဲ့အရှုံးမပေးပါနဲ့ဒါဆိုရင်နိုင်အောင်ပါနိုင်မှုဆိုတာလမ်းကြောင်းအခွင့်လမ်းပေါ့အောင်ပါအဲ့တော့ကိုကအဲ့လိုအာယုံနေနောက်ပါတယ်ကွာဘာဖြစ်ပါလဲညာဖြစ်ပါလဲဆိုပြီးတော့ကိုယ့်ရဲ့အရေးကိစ္စတွေမှာနောက်ဆုတ်လိုက်ပြီဆိုရင်တော့အဲ့နောက်ဆုတ်တဲ့နေ့ကရှုံးတဲ့နေ့ပါပဲအဲ့တော့ဒီကဗျာနောက်မဆုတ်နဲ့လို့ရန်နေအတိုက်ခံနေအနောက်ရက်တွေလာလိုက်မယ်မင်းတော့နောက်မဆုံးနဲ့နောက်ဆုံးမှမင်းရှုံးသွားမှမင်းအရှုံးပြလိုက်မှရှုံးမှလို့ပြောနေတဲ့ကဗျာနမိတ်ဖြစ်ပါတယ်အဲ့တော့ဒီကဗျာထုံးစံနိုင်မယ်ရန်အတိုက်ခိုက်တွေပေါ်များတယ်ကိုယ့်ရဲ့အခြေအကျိစလူမှုဘဝအရေးကိစ္စတော်တော်များများမှဟဲ့လားအလုတ်ကိုင်းအခွင့်အလမ်းကိစ္စငွေရေးကြီးစတဲ့ဥပမာနိုင်ငံညာထွက်ဖို့ကိစ္စကိုယ့်ဘဝရဲ့ရည်မှန်းချက်တွေကိုကြံစည်ထားတဲ့စိတ်ကူးစိတ်တန်းတွေမှာအဲ့လိုအနောက်အယှက်တွေရန်တွေမနာလိုသူတွေတွန်းပေးတဲ့သူတွေအာယုံနောက်ဆရာတွေပေါ်လိမ့်မယ်အဲ့ဒါကိုသတိထားဂယုစိုက်ပြီးတော့ရှေ့ဆက်တိုးမယ်ဆိုရင်တော့ကိုဖြစ်ချင်တဲ့အတိုင်းဖြစ်ပါလိမ့်မယ်လို့ဒီနေရာကနေတိုက်တွန်းချင်ပါတယ်အဲ့တော့ဒီကပြားမှာတခုတူကဘာမှမလုပ်သင့်ဘူးလဲဆိုရင်တော့လုပ်ငန်းတိုးချဲ့တာမျိုးတွေတော့မလုပ်သင့်ဘူးဟဲ့လားဒီတစ်ပတ်မှမတိုးချဲ့နဲ့တိုးချဲ့ချင်နောက်ဘက်မှတိုးချဲ့ပေါ့လုပ်ငန်းတိုးချဲ့မယ်တဆိုင်အနေနဲ့နှစ်ဆိုင်ဖွင့်တာမျိုးတွေပေါ့အဲ့ဒါဒီလုပ်ငန်းတစ်ခုကနေနောက်တစ်ခုရရှိပိုင်အောင်လုပ်တာမျိုးတွေဆိုရင်တော့မလုပ်သင့်ဘူးပေါ့နောက်တစ်ပတ်မှလုပ်တဲ့နော်အဲ့တော့သူကဘာကြောင့်လဲဆိုလို့ရှိလို့ရှိရင်အဲ့ဒီမှာအဲ့လိုလှုပ်လိုက်တာနဲ့အနောက်ရက်အဖြက်အစည်းဝင်ပြီးတော့အဲ့လုံကရက်တော့မလို့လို့ပြတ်တော့မလို့လို့သူဖြစ်သွားတတ်တယ်။ကို့မှာတော့သွားပါပြီဆိုတဲ့ခါမျိုးတွေဝင်တတ်တယ်ပေါ့။သွားပြီကွာငါဆုံးဖြတ်တာမှားသွားပြီဆိုပြီးတော့နောင်နာတရားတွေဖြစ်သွားတတ်တဲ့အတွက်အဲ့ဒါကိုမလုပ်နဲ့။တီးခံပေါ့။ကျန်တာတွေကတော့အားလုံးလှုပ်လို့ရတယ်ပေါ့နော်။အဲ့တော့ဒီတစ်ပတ်မှာဆိုလို့ရှိရင်လည်းဒီကပ်ပြားရဲ့အနှစ်ချုပ်ကိုလည်းကျွန်တော်ပြောပြီးသွားပြီဖြစ်တဲ့အတွက်ကြောင့်ကြာသာပရိသတ်သမီးများကံကောင်းတဲ့ဆိုတဲ့ကပ်ပြားတော့မဟုတ်ဘူး။အဲ့လိုစိန်ခေါ်မှုတွေအနောက်ရက်တွေကြားထဲကနေပြီးတော့ထိုးဖောက်ရတဲ့အလျှော့မပေးပဲရှေ့တူရတဲ့ကဗျာဖြစ်ပါတယ်အဲ့တော့ဘယ်ကိစ္စမဆိုထိုးဖောက်ပါအလျှော့မပေးပါနဲ့ဒါဆိုရင်ကိုအောင်မြင်မှုရမယ်အဆင်ပြေမယ်လို့နားလည်ပါအဲ့တော့အဲ့နေရာမှာခြုံချက်လုပ်ငန်းတိုးချဲ့တာမလုပ်ပါနဲ့တော့လုပ်ငန်းနောက်တစ်ခုပိုင်ဆိုင်မှုနောက်တစ်ခုလှမ်းတတ်တာမျိုးမလုပ်နဲ့အဲ့ဒါခြုံချက်ကြံတာလုပ်လို့ရတယ်ပေါ့နော်အဲ့တော့မြည်သွေးပင်ဆိုစီကံပူကောင်းရလျောင်းကျွန်တော်လုံးဝမဲ့ဟာတော့ဖះမှာလာမုတ်လူပါအိမ်ဖះမှာလာမုတ်တစ်ခုတော့ဖြစ်ဖြစ်သုံးခုဖြစ်ဖြစ်လှူလို့ရတယ်ဗောနော်အဲ့လိုနှိမ့်စင်ရက်ဆက်ဒီတပတ်တာမှာလှူသွားမယ်ဆိုရင်တော့ကံကောင်းတဲ့အခြေအနေကနေပူကောင်းတဲ့အခြေအနေကိုရရှိလာပါလိမ့်မယ်ဒီတပတ်တာအချိုးပေးကနန်းတော့ကိုးကနန်းเนาะတစ်ကနန်းဒီအချိုးပေးကနန်းကောင်းချိုးပြုတ်မဲ့လက်ရွှင်ကနန်းဖြစ်ပါတယ်အဲ့တော့ဒီတပတ်တာရဲ့ဟာလာကောင်းချိုးပြုတ်မဲ့အယောင်ဆိုလို့ရှိရင်တော့မိုးပြာယောင်အဝါယောင်ဖြော့ဖြော့ပေါ့အဲ့ဒီအယောင်တွေကကောင်းချိုးပြုတ်မဲ့အယောင်လို့
表演，今年嘛，送到滚比哇。